င်္ဂလာမနက်ခင်းပါရှင်။ Level Up Day ရဲ့ဒီကနေ့မလာ7ရက်နေ့အတွက်မနက်ခင်းသတင်းတွေကိုစတင်တင်ဆက်ပေးပါမယ်။ဒီကနေ့တင်ဆက်ပေးသွားမယ့်မနက်ခင်းသတင်းတွေကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာနေ့အပူချိန်တွေဆက်လက်မြင့်တက်နေမယ့်သတင်း။ကုမ္ပဏီတစ်ခုမှအစုရှယ်ယာဝင်ရမယ်ဆိုပြီးအမျိုးသမီးတဦးကကြက်သိန်းထောင်ချီလိမ်လည်ခဲ့တယ်လို့ဆိုကာနင်းနာသူတွေဘက်ကနေသတင်းစာရှင်းနေတဲ့သတင်း။တမူးမြို့မှာထီထောင်1500ကျန်တဲ့လာရောက်ရောင်းချသူတွေကိုဒေသခံအရက်ဖက်အဖွဲ့စည်းကတားမြစ်တဲ့သတင်း။လေးမျက်နာမြို့နယ်ငဝုံမြစ်ကမ်းမှာကမ်းသာယာအပန်းဖြေစခန်းစတင်ဖွင့်လှစ်တဲ့တဲ့။သမရသက်တမ်းကန့်သက်ချက်ကိုဖယ်ရှားမှုအပါအဝင်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြင်ဆင်ချက်တွေကိုတရုတ်ပါလီမန်ကအတည်ပြုတဲ့တဲ့။အမေရိကန်အစိုးရမှမြောက်ကိုရီးယားနဲ့ဆွေးနွေးဖို့အတွေ့အကြုံရှိတဲ့ဝါရီတန်တမန်တွေမရှိဘူးလို့ဟီလာရီကလင်တန်ကသတိပေးပြောကြားတဲ့တဲ့။သေးလင်ကမှအစ္စလမ်ဘာသာဆန့်ကျင်ရေးစုဘူးအကြမ်းဖက်မှုတွေဖြစ်ပွားခဲ့မှုအပေါ်ကုလသမဂ္ဂကပြစ်တင်ရှုံချတဲ့တဲ့။ရုရှားစပိုင်ဟောင်းအာယုံကျော်တေဓာတ်ရုလက်နက်နဲ့တိုက်ခိုက်ခံခဲ့ရတဲ့နေရာအနီးရှိရင်းတွေကိုပြည်ထောင်စစ်တပ်ကဖယ်ရှားမှုလုပ်ဆောင်နေတဲ့တဲ့။တင်းနှင်းကုန်နေတဲ့ညပရီးမီးယားလိပွဲစဉ်တွေမှာအာဆင်နယ်နဲ့စပါးအသင်းတို့ပြန်ပတ်အသင်းတွေကိုဂိုးပြတ်အနိုင်ယူခဲ့တဲ့တဲ့။အစရှိတဲ့စိတ်ဝင်စားဖွယ်ရာတဲ့တဲ့တွေကိုတင်ဆက်ပေးသွားပါမယ်။ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာနေ့အပူချိန်တွေဆက်လက်မြင့်တက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာနေ့အပူချိန်တွေဆက်လက်မြင့်တက်နေမယ်လို့မိုးလေဝသနှင်ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာနေ့အပူချိန်တွေဆက်လက်မြင့်တက်နေမယ်လို့မိုးလေဝသနှင်ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေ့အပူချိန်တွေအနည်းငယ်တိုးလာနိုင်တယ်လို့မိုးလေဝသနှင်ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတင်းထုတ်ပြန်ထားပြီးမလာ17ရက်နေ့မနေ့ကအမြင့်ဆုံးအပူချိန်အနေနဲ့ရန်ကုန်မြို့မှာ36ဒီဂရီစင်တီဂရိတ်၊ပဲခူးတိုင်းဒေသကြီးရွှေချင်းမြို့မှာ39ဒီဂရီစင်တီဂရိတ်၊တောင်ငူနဲ့ပြည်မြို့တို့မှာ38ဒီဂရီစင်တီဂရိတ်စီ၊တာယာရီမြို့မှာ38ဒီဂရီစင်တီဂရိတ်၊ကရင်ပြည်နယ်ဖအံမြို့မှာ38ဒီဂရီစင်တီဂရိတ်၊မွန်ပြည်နယ်မော်လမြိုင်မြို့မှာ38ဒီဂရီစင်တီဂရိတ်၊ရင်းမြို့မှာ38ဒီဂရီစင်တီဂရိတ်၊တထုံ၊ဘီးလင်းနဲ့တင်စရဲမြို့တွေမှာ36ဒီဂရီစင်တီဂရိတ်စီ၊မုဒုံမြို့မှာ35ဒီဂရီစင်တီဂရိတ်စီအသီးသီးရှိခဲ့တာဖြစ်ပါတယ်။တနင်္ဂနွေလုံးမှာနေ့ပူချိန်အမြင့်ဆုံးအနေနဲ့ပဲခူးတိုင်းဒေသကြီး6မြို့မှာ41ဒီဂရီစင်တီဂရိတ်အထိရှိခဲ့ပါတယ်။လာမယ့်ရက်တွေမှာနေ့ပူချိန်တွေဆက်လက်မြင့်တက်နေနိုင်ပြီးအခုနှစ်နွေရာသီမှာတော့နေ့ပူချိန်စံချိန်တင်တဲ့ဒေသတွေရှိနိုင်ပေမယ့်2015 2016နဲ့2018ခုနှစ်တွေကနွေရာသီလောက်တော့မပူနိုင်ဘူးလို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှညွှန်ကြားမှုချုပ်ဒေါက်တာကျော်မိုးဦးကအခုလိုပြောပါတယ်။နေ့ပူချိန်ကတော့အခုထပ်ပြီးတော့ဒူဒူလာမယ့်အနေအထားတော့ရှိတယ်ဗောနော်အခုမှတော့နေနေရနေပါလားဆာလားဆိုရဲကြီးကြောက်လေဒီတော့တော့ရနေကြတော့အနေအမူရင်းနေတက်လာမယ့်အနေအထားရှိပါတယ်ဟုတ်ကဲ့အမူရင်းစံရင်းတင်လိုင်းလားဆိုရဲအချိန်ကတော့ဟိုတချို့နေရာတွေမှာတော့ဟိုဟိုပါဗောနော်စံရင်းနေတဲ့ဥစ္စာရှိနေရှိနိုင်ဒီမှာဘာကြောင့်လဲဆိုတော့ဒီ global warming နဲ့ဖြစ်နေတာဗောနော်ဖြစ်နေတဲ့ကြောင့်လို့ဒီနှစ်နေရတော့ပြီးခဲ့တဲ့2015 2016 2017အဲ့ဒီတော့နှစ်မှာဖြစ်ခဲ့တဲ့ຫນွေတွေတော့မပူနိုင်ဘူးပေါ့နော်အဲ့ဒါတော့ပြောလို့ရပါတယ်ဟုတ်ကဲ့ဒီကတော့ဒီနေ့မှုရင်းနေမြင့်တနာရေးဆိုရင်ဒါဟိုနေ့ညနေပိုင်းနေမှာဆောင်းပြောတဲ့အီမိုဒိန်းတော်နေဒေတာတွေမှာစုဝဲပြီးတော့မှဒီလေပြင်းတိုက်ကြတို့မိုးကြိုးပြတာတို့လက်စည်းတာတို့အမိုးကြီးကြတာတို့ဒီလိုဖြစ်နေနေအောင်လည်းညနေပိုင်းနေမှာဖြစ်တတ်တယ်ပေါ့နော်နေ့မှုရင်းနေမြင့်တနာရေးဆိုရင်ဒီစစ်စစ်ကတော့လူကြီးဖို့လို့ပေါ့နော်နေပူချိန်မြင့်တက်လာရင်မိုးလဲနဲ့ညနေပိုင်းအချိန်ဒေသတွေမှာမိုးတိမ်တောင်တွေစုဝဲပြီးလေပြင်းတိုက်ခြင်းလျှက်စီးလက်ခြင်းမိုးကြိုးပစ်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တယ်လို့လည်းဦးကျော်မိုးဦးကဆက်လက်ပြောကြားထားပါဗျ။နောက်တော့ရဲ့အတွက်မိုးလေဝသခန့်မှန်းချက်မှာတော့အမြင့်ဆုံးနေပူချိန်တွေအနေနဲ့မန္တလေးတောင်ကိုပြည်နယ်ဖအံမြို့မှာ38ဒီဂရီစင်တီဂရိတ်နေပြီးတော့ရန်ကုန်၊စကိုင်း၊မေထီလာ၊ပသိမ်နဲ့ရေးမြို့တွေမှာ38ဒီဂရီစင်တီဂရိတ်မော်ရွာနဲ့တန်တွဲမြို့မှာ35ဒီဂရီစင်တီဂရိတ်ဒဝဲမြို့နယ်ကိုကိုကျွန်းမှာ34ဒီဂရီစင်တီဂရိတ်အသီးသီးရှိနိုင်တယ်လို့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကုမ္ပဏီတစ်ခုမှအစုရှယ်ယာဝင်ရမယ်ဆိုပြီးအမျိုးသမီးတဦးကကြက်သိန်းထောင်ချီလိမ်လည်ခဲ့တယ်လို့ဆိုကနင်းနာသူတွေဘက်ကနေသတင်းစာရှင်းလင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကုမ္ပဏီတစ်ခုမှအစုရှယ်ယာဝင်ရမယ်လို့ဆိုကအမျိုးသမီးတဦးကနေငွေကျပ်သိန်းထောင်ချီလိမ်လည်ခဲ့တယ်လို့ဆိုပြီးနင်းနာသူတွေဘက်ကသတင်းစာရှင်းလင်းပွဲတရက်ကိုမလာ၁၇ရက်နေ့မှာရန်ကုန်မြို့ကြောက်တတာမြို့နယ်အတွင်းမှာရှိတဲ့မြမချန်နယ်လေးကွန်ရဲ့ယာယီရုံးခန်းမှာပြုလုပ်ခဲ့ပါတယ်။
ดอมยูสุไลน์สุเรมิวเตมีเตอูฮาปีเกเรตนาทองสักคนคนนึงเอ็ดเวงก็ละก้าวเนชินีตุรีอาละก้าวไตรดาพิเอลลุกไกนีเดกัมมณีมาลงงานตะคุเตน่าเอาเนเอ็ดเวเชียร์ชินีลุเอ็ดดาจังอสุเชียร์เทจาบุยอสุเรเอ็ดเวอสุเชียร์เทเกจาจังเอรีนามาโรเปอร์เซนิโกเปลี่ยนไปเมย์ยอสุเบย์มาเปย์เวเนชาวเนเกจังเอรีนาวเชียร์วังเกตุรีมาอสุบากัมมณีโกไลต่อเบย์มีเมียนยามาดอมยูสุไลมามิมิโรกัมมณีเอ็ดไตรดาพิจังเปียวสุเบย์พิปปอนีเอ็ดพิจ
ကျွန်တော်ဖြစ်စင်တာတော့ကျွန်တော်ကုမ္ပဏီကြီးပြန်ကုမ္ပဏီကကြီးကတော့တင်းတာအောင်တယ်တင်းတာအောင်လို့သူကတော့ဖိုင်နန့်စတိုက်ကြရတယ်သူရဲ့ပြည်ပြန်လေးစာကြောက်ပြတယ်တော်ဒီထဲမှာရှယ်ထည့်ရုပ်ရတယ်ရှယ်ထည့်ရေးဆိုလို့ရှိရင်သူကတလမကြောက်နှစ်ဆန်းငါးရက်နဲ့နှစ်ဆန်းငါးရက်အကျော်ဆုံးတော့တလလောက်ပဲကြောက်ကြာပြီးတော့မှဟောင်းလေးလို့ပတ်စံနေပြန်ရမယ်အဲ့ဒါကြောင့်မို့ ဒီရက်ထဲတံပိုးလိုက်ပတ်စံပြန်ရမယ်ဆိုပြီးတော့မှကျွန်တော်တို့ပတ်စံလေးပြောမယ်ဆိုရင်တော့အခုပြန်မပေးတဲ့ခါကျတော့လိန်လေသွားတယ်အဲ့လိုမျိုးပြောပြီးယူပါတယ်ကျွန်တော်နောက်ကရေစကန်ကိုလည်းသွားတိုင်ထားပါတယ်နောက်ကရေစကန်ကလည်းသူအခုဖွင့်ပေးမယ်ပြောပါတယ်မိမိတို့အနေနဲ့မိမိတို့ရဲ့ပတ်စံကိုတော့ပြန်လဲရလို့ကြောင့်ပြန်မရဘူးပြန်မပေးဘူးဆိုရင်တော့ဒီကမ္ပဏီကဒီလိုလိန်မာတယ်ဆိုပ
ကျွန်တော်တို့ကျွန်တော်တို့ဒီပတ်စံကိုလွယ်ကူလဲကျွန်တော်တို့ကမစွန့်လွတ်နိုင်ဘူးစွန့်နိုင်အောင်ကြည့်တဲ့အကြောင်းကိုသူတို့ပြောတဲ့ဇာတ်တိုင်းလိုပဲပတ်စံအတန်ရစေချင်တာရဲ့တစ်ခုပဲရှိတယ်တကယ်လို့မှပြန်မရဘူးပြန်မပေးနိုင်လို့ဆိုရင်တော့အားလုံးဒီကုမ္ပဏီကဒီလိုလိမ်စားနေပါတယ်ဆိုတော့ကျွန်တော်ပြောချင်တယ်အားလုံးနောက်ထပ်မျိုးစုလိုင်းကိုကျွန်တော်တို့ဒီထဲမှာရှိတဲ့လူတွေအပြင်
ရှိပါတယ်အဆိုပါဒေါ်မျိုးစုနိုင်ဆိုတဲ့အမျိုးသမီးရဲ့လိင်လယ်မှုကိုခံခဲ့ရသူတွေမှာအယောက်40လောက်ရှိပြီးဝေကျပ်3,900ကျော်လောက်အလင်းခံခဲ့ရတာဖြစ်တယ်လို့လည်းသတင်းစာရှင်းလင်းပွဲမှသိရပါဗျ။အဆိုပါလိင်လယ်ခဲ့တယ်လို့ဆိုတဲ့ဒေါ်မျိုးစုနိုင်ဆိုသူကိုဖုံးပစ်ဆက်သွယ်ခဲ့တော့လည်းဆက်သွယ်မရခဲ့ပါဘူး။နောက်ထပ်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့တမူးမြို့မှာထီထဆောင်1500ကျန်းတဲ့လာရောက်ရောင်းချသူတွေကိုဒေသခံအရက်ဖက်အဖွဲ့အစည်းကတားမြစ်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။သံဃာနိုင်ဒေသကြီးတမူးမြို့မှာထီထဆောင်ကို1500ကျန်းတဲ့လာရောက်ရောင်းချသူတွေကိုတမူးလူငယ်ကွန်ရက်အဖွဲ့အစည်းကနေတားမြစ်ခဲ့တယ်လို့သိရပါဗျ။တမူးမြို့နယ်အတွင်းမှာထီရောင်းချသူတို့ဟာအုပ်စုဖွဲ့ပြီးထီထဆောင်ကိုကျပ်1500နှုန်းနဲ့ဆယ်ဆောင်တွဲတအုပ်စီပါတဲ့တပေါင်းခွဲတန်အတွဲလိုက်ကိုသာရောင်းချပေးပြီးတိုင်တက်စင်းလိုက်လံရောင်းချမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ထီရောင်းသူတွေဟာအရင်လကလည်းလာရောက်ရောင်းချခဲ့ပြီးရောင်းကောင်းခဲ့တဲ့အတွက်အခုလလာရောက်တဲ့အချိန်မှာစောင့်ဆိုင်းတားဆီးခဲ့တာဖြစ်တယ်လို့တမူးလူငယ်ကိုရဲ့အရက်ဖက်အဖွဲ့အစည်းကမှတ်ဤတုံကဆိုပါတယ်။ဆော်ဘောရက်ဖက်သေးကိုလောက်လာတာကျွန်တော်တို့ကဒီဟိုပါလူငယ်ကိုရဲ့ကအောင်မျိုးနဲ့ဖြစ်ထားတာလေတောင်းလောက်ကိုဒီကားလာရင်ဖမ်းကြအောင်ပေါ့ဘာလို့ဆိုတော့တမူးဖြစ်တိုင်းကတော်တော်လေးပါသွားတာဆိုတော့ဒီလိုရောင်းကောင်းမှန်းပြင်နောက်လာသေးတာပေါ့ဒီကားလာမှာလို့အဲ့တော့လာမှာသေးကြတယ်ဆိုတော့လို့အဲ့ဒါနောက်လာလို့ဒိဋ္ဌာကြလို့ရက်သမလာမှုဆုံးကြအောင်လို့အဲ့လိုတိုင်နေထားကြတာအဲ့ဒါဆိုတော့ရက်ွက်မှာအဲ့ဒီဒီကားအဖွဲ့ရတောင်ကို1500နဲ့သူကတောင်ချင်းရောင်းတာမဟုတ်ဘူးဆယ်တောင်ကိုတစ်ခါတွဲလာပြီးကြတယ်တောင်ခွဲဝယ်ကိုဝယ်ရတာအဲ့ဒါမျိုးတောင်ချင်းနဲ့တောင်ချင်းရောင်းတာမျိုးကိုမဟုတ်ဘူးဝယ်ရင်လည်းတောင်ခွဲပဲမဝယ်ရင်လည်းအရှင်းသူတို့ကဆယ်တောင်ကိုတစ်ခါတွဲလာတာအဲ့ဒါဆိုတော့ကိုအောင်မျိုးရဲ့အိမ်ရှိကိုရောက်လာတော့ကိုအောင်မျိုးကလမ်းခေါ်ပြီးတော့ဘယ်လောက်ရောင်းတာလဲဘာညာတော့တောင်ခွဲဆိုတော့သူကကျွန်တော်ကိုချက်ချင်းဖုံးချက်ခေါ်တယ်ကျွန်မချက်ချင်းသွားတာသွားပြီးတော့သူတို့မင်းတို့ကလို့ဖြောင်းလာရလို့မှုတော့မဟုတ်ဘူးမောင်ခိုးလုံးလားတော့မဟုတ်ဘူးဒါပေမဲ့မင်းတို့ကတမတ်တမတ်မကြဘူးကွာလို့ဆင်းရဲသားတွေကမင်းတို့ညာညစ်ယူတဲ့တဘောဖြစ်နေတယ်လို့အဲ့တော့မင်းတို့ရောင်းပြီးသားတွေကိုယ်ပြန်အမ်းပြီးတော့မတို့မျိုးကလည်းချင်းထွက်သွားမလားရဲသခန်းကိုသွားမလားလို့ပြောတော့ချင်းထွက်သွားပြီးမယ်တဲ့ထီရောင်းချသူတွေဟာလက်ငေးမပေးနိုင်သူတွေကိုလည်းအကျွေးစနစ်နဲ့ရောင်းချပေးတာမျိုးရှိပြီးမလ21ရက်နေ့မှပြန်လာမယ်ဆိုပြီးပြောကြတာမျိုးရှိကအကျွေးယူထားတဲ့သူတွေလည်းတော်တော်များတယ်လို့မအီတုံးကပြောပါတယ်အင်းငါရက်ကတော့တော်တော်ယူထားချက်ကြီးပါပဲသူတွေဆယ်တောင်ကိုတောင်ခွဲတောင်ခွဲနဲ့ယူထားကြပြီအဲကျမတို့အကုန်ပြန်အားခိုင်းတာသူကလည်းရက်တစ်ခါမတော်ချင်ဘူးလေဟိုကနောက်ကတော့ကျွန်တော်တို့မလာတော့ပါဘူးဘာညာနဲ့သူကလည်းတောင်းပန်တာအရင်ကရောင်းတာလည်းသူတို့မဟုတ်ပါဘူးနဲ့အားပါတော့လေအရင်ကတော့ကိုယ်လည်း
palai padua ke ini, eri padua di lula, sana tu mana niu, tu dia lagi ada macam tu, macam mana lah. Ada tu lah, ayang lah, tu hobi kita, hobi kita bo. Ada tu lah, eh hobi lo, mana ayang lah, yang mana mana hobi tu lagi sangat siya lah. Dah ni datang aku cawan yang aku rumah lah, yang aku rumah mana ada ada mulu lo ya lah. Si ubi ni, mana aku saya malah, mana aku berlalu kena lalu mila je, mila tu, lalu panai dek nolor di niu, nang berok sama malah ada bau je. Yang jenis ni lah ya lah, mana maya, cawya, kuna ya, kalau lah yang ya lah lo, kunci lah lo, mana tu lah bayi ni, tahu dia ni, aku lah nak lah lo. Berada aku orang tu ada tu ye, macam ni lepas ni. ก็งงนะผมใหญ่ยี่ห้อเมนูดีนิวเดนโฮคุณรู้จักพันยุมาแล้วเป็นรูยังคุณชิวหนอหรือเมนูมาโกนเดนงูรัดยาวเหมือนไรหมดเลยนะทามาเลยเดี๋ยวมันมาดามีมันลูกบ้านเนี่ยหรือดีนิวมาเมนูอามุมาลูกดูเนี่ยน้ำยุมาลูกเด็กจ้าลัวหรอหมดเลยอยู่เย็นอยู่เย็นยังต้องการเงินชิวหรอมุขมันหนอหรืออะไรขนาดเมนูอามุกูชิวก็ไม่ลูกเดียวดังที่ยังชาดูเรนี่เนี่ยไม่ได้น้ำมาเลยเนี่ยมีตาจูเรโก้ที่กับยิ้มมาทามียังชาจาราพิกาที่ยังดูเรียห์มาปังม
ြတယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လင်းမြနာမြို့နယ်ငဝုံမြကမ်းမှာကမ်းတာယာအပန်းဖြေစခန်းစတင်ဖွင့်လှစ်တဲ့သတင်းကိုတင်ဆက်ပေးပါမယ်အရာဝီတာနေတာကြီးလင်းမြနာမြို့နယ်ငဝုံမြကမ်းမှာကမ်းတာယာအပန်းဖြေစခန်းကိုမလ၁၇ရက်နေ့မှာစတင်ဖွင့်လှစ်ပြီဖြစ်တယ်လို့သိရပါတယ်အိတ်ကန်ချေကိုလင်းမြနာမြို့နယ်နှမိုင်ခန့်အကွာဘိုးယုံစုကျေးရွာနှင့်ငဝေမြေကမ်းတောင်ပြင်မှာဖွင့်လှစ်ထားတာဖြစ်ပါတယ်။အပန်းဖြေစခန်းကိုလာရင်ဝနကျော်ထင်ဦးစင်ရောင်မင်းဇာတိမြေမိုးဝင်းမိုးမင်းအကယ်ဒမီမော့စ်တို့ရဲ့မွေးရည်မျိုးတွေကိုလည်းလေ့လာနိုင်တယ်လို့ကမ်းတာယာစီမံခန့်ခွဲရေးကော်မတီအဖွဲ့ခေါင်းဆောင်ဦးလှိုင်အီးကပြောပါရယ်။ကမ်းတာယာအပန်းဖြေစခန်းကိုကျွန်တော်တို့မြို့နယ်လည်းကြီးတယ်။ဒီကမ်းဟာဒီတောင်ကြီးဟာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါဒီညာပြန်ပြူပြီးတော့ငဝေမြေကလည်းအတိန်လုံးမနေတော့ဘူး။ဒီလင်းလေးရလဲကျွန်တော်တို့တာယူစီပဲနဲ့ညင်ညောင်ညောင်စီတွတ်တော်ကိုယ်စလေတို့ဌာနဆိုင်ရာအဖွဲ့ကြီးတို့ပေါင်းပြီးတော့ကျွန်တော်ဒီကမ်းလာရကိုဒီနေ့ကျွန်တော်တို့စတင်ဖွင့်လှစ်တာပါအဲ့တော့ကျွန်တော်တို့ဒီလာရဲ့ဒီလူသားပြည်သူတွေလည်းအလုတ်ကိုင်းဖွင့်လှစ်နေလဲရတယ်အဲ့ကျွန်တော်တို့ပြည်သူတွေလည်းအပန်းဖြေလို့ရအဲ့တော့ကျွန်တော်တို့ဒီသားမှာဒီလိုအပန်းဖြေစကားကိုလာရင်းနေလဲဝနကျော်တဲ့ဦးစင်အောင်မင်းဇာတိကြီးနောက်ကျွန်တော်တို့ဒီမိုးဝင်းမိုးမင်းငယ်မီမော့မော့စ်တို့ရဲ့မွေးရည်မျိုးတွေကိုလည်းလေ့လာနိုင်တယ်နောက်ကျွန်တော်တို့ကန္တာရနဲ့မြန်မာရှင်ဆိုင်ညိုနယ်ကျက်တီဆောင်တမိုင်းဝင်ထူပေါင်းစီရောမြကြီးဦးစင်အောင်မင်းစီရောမြကြီးများကိုလည်းဖုန်နိုင်တယ်။နောက်ဒေသတွေအိုးလုံငန်းဖြာလုံငန်းများကိုလည်းကျွန်တော်တို့ဒီမှာလေ့လာနေတယ်။လေးမျက်နှာမျိုးနဲ့ကန္တာရအပန်းဖြေစခန်းကိုတောင်ပြင်ရေမြုပ်ချိန်မတိုင်မီဧပြီလကုန်ပိုင်းအထိသာဖွင့်လှစ်တော့မယ်လို့သိရပါဗျ။လာရောက်အပန်းဖြေသူတွေအဆင်ပြေအောင်စီမံထားဖို့အနေနဲ့ပတ်သက်ပြီးကန္တာရမိုးမက်ပြည်စည်ကော်မတီကကိုညံဝင်းပိုင်ကအခုလိုပြောပါဗျ။တက်ကတွေ့ကြုံပြီးတော့ကျွန်တော်တို့စီမံချက်ကြီးနဲ့စီမံချက်ဆက်ဆွဲပြီးတော့ဖွဲ့ပြီးတော့ကျွန်တော်စေဆိုင်ကန်းရေရနာစခန်းအဲ့ဒါတွေလည်းကျွန်တော်အဆင်ပြေအောင်ဆောင်ရွက်ဆောင်ရွက်ထားပါတယ်ပြီးတော့ဒေသတွေပစ္စည်းတွေကန့်ကျင်တဲ့ဆက်ဆက်တဲ့ပစ္စည်းတွေလည်းရောက်ချပေးပါတယ်ပြီးတော့ရောက်လာတဲ့ပြည်သူတွေတောက်ဖို့လည်းကျွန်တော်ထီးတို့ဘာလို့စီစဉ်ထားပါတယ်ထီးတို့ပေါင်းဝင်တယ်လို့စီစဉ်ထားပါတယ်ဒါဘကန်ဖျားယူခုကိုလည်းကျွန်တော်တို့ဆက်လေးပြီးစီစဉ်ထားပါတယ်ပြီးတော့ကန့်ကျင်မှာအပြော်စီမြင်းတို့လဲတို့လဲစီစဉ်ထားပါတယ်လင်းမြနာကန်တာရအပန်းဖြေစခန်းကိုပြီးခဲ့တဲ့နှစ်ကပထမဆုံးအကြိမ်စတင်ဖွင့်လှစ်ခဲ့ပြီးအခုနှစ်မှာတော့ပိုမိုစီကားနိုင်မှုဆောင်ရွက်ထားတယ်လို့သိရပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပထမဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့သမရသက်တမ်းကန့်သတ်ချက်ကိုဖယ်ရှားမှုအပါအဝင်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြင်ဆင်ချက်တွေကိုတရုတ်ပါလီမန်ကအတည်ပြုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သမရသက်တမ်း20ထပ်ပိုပြီးတာဝန်မထမ်းဆောင်ရဆိုတဲ့ကန့်သတ်ချက်ကိုဖယ်ရှားမှုအပါအဝင်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြင်ဆင်ချက်အချို့ကိုတရုတ်ပါလီမန်ကမလ17ရက်နေ့မှာအတည်ပြုလိုက်ပြီဖြစ်ပါတယ်။ပါလီမန်ကသမရသက်တမ်းကန့်သတ်ချက်ကိုရုပ်သိမ်းလိုက်တဲ့အတွက်ရှီကျင်းပင်အနေနဲ့အချိန်အကန့်အသတ်မရှိသမရအဖြစ်တာဝန်ထမ်းဆောင်ခွင့်ရရှိသွားတာလည်းဖြစ်ပါတယ်။အဲ့ဒီပြင်ဆင်ချက်ကိုတရုတ်ကွန်မြူနစ်ပါတီကပြီးခဲ့တဲ့လကအဆိုပြုခဲ့တာဖြစ်ပြီးပါလီမန်အတွင်းမှာလည်းအဆိုပြုချက်ကိုကန့်ကွက်မှာမဟုတ်တဲ့သစ္စာခံပါတီအဖွဲ့ဝင်တွေကြီးဖြစ်တဲ့အတွက်အတည်ပြုခံရနိုင်တယ်လို့ယူဆခဲ့ကြတာဖြစ်ပါတယ်။သမရသက်တမ်းတိုးမြှင့်မှုမဲခွဲဆုံးဖြတ်မှုကိုမလ17ရက်နေ့ကပြည်သူ့ကျက်တီဆောင်ခန်းမှာ Great Hall of the People မှာပြုလုပ်ခဲ့တာဖြစ်ပြီး
တရုတ်လာကြတဲ့ကိုယ်စားလှယ်3နောက်နီးပါးအနက်ထောက်ခံမဲ့2963ကန်ကွန်မဲနှမဲဂျာနီမဲ3မဲရုံနဲ့ထောက်ခံအတီးပြုပြီးလိုက်တာဖြစ်ပါတယ်။မဲခွဲမဆုံးဖြတ်ခင်အကျိုးကာလကလေးကဆိုရှယ်မီဒီယာပေါ်မှာဝေဖန်သူတွေကအဆိုပြုချက်ကိုတိုက်ခိုက်ခဲ့ကြသလိုအဆိုရဘက်ကလည်းဝါရဖြစ်တဲ့အနေနဲ့တချို့ဆောင်းပါးတွေကိုဘလော့ပစ်တာပါတီကိုအမှုန်တင်ရေးသားထားတဲ့စာတွေကိုဖော်ပြတာတွေပြုလုပ်
ရှိချင်းပင်လို့ခေါင်းဆောင်မျိုးကိုရရှိထားတာဟာကံကောင်းတယ်လို့ထောက်ခံပြောခဲ့ပါတယ်။တထောင်996ခုနှစ်စက်ချက်ခုနှစ်မှာမော်စီတုံးကွယ်လွန်ပြီးနောက်ပိုင်းနိုင်ငံရဲ့အဓိပတိဖြစ်တဲ့တိန့်ရှောင်ဖင်ကသမရတက်တန်23ပုံပြီးတာဝန်မထမ်းဆောင်ရဆိုတဲ့ကန့်သက်ချက်ကိုဖွဲ့စည်းဖို့အခြေခံဥပဒေမှာထည့်သွင်းရေးဆွဲခဲ့တာဖြစ်ပါတယ်။လက်ရှိအစိုးရကတော့အဲဒီကန့်သက်ချက်ကိုရှုပ်သိမ်းလ
ဒီဇင်ဘာလ၂၀၂၄ခုနှစ်ကကျွန်တော်တို့မျိုးနယ်လက်ရှိရဲ့ဒီကန်ဟာဒီတောင်ကြီးအရဆိုလို့ရှိရင်ဆွဲပြီးတော့ကွန်မြူနတီပါတီကိုနိုင်ငံရေးအရေးကိစ္စရဲ့တွေမှာပုံမှန်ကြီးမားတဲ့အခန်းကဏ္ဍကနေပါဝင်ခွင့်ပြုဖို့စတဲ့ပြဋ္ဌာန်းချက်တွေလည်းပါဝင်နေပါတယ်။ဒါပေမဲ့တကြွလှုပ်ရှားသူတွေကတော့သမ္မတတက်တန်းရုပ်သိမ်းခြင်းကြောင့်မီဒီယာနဲ့လူလူအခြေပြုလူအဖွဲ့အစည်းပေါ်န
South Korea နဲ့ဆွေးနွေးဖို့အတွေ့အကြုံရှိတဲ့ဝိုင်းရင်းတန်တမန်တွေမရှိဘူးလို့ Hillary Clinton ကသတိပေးပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်မြောက်ကိုရီးယားနဲ့ဆွေးနွေးမှုတွေပြုလုပ်ဖို့ American အစိုးရမှဝါရင်တဘာရင်တန်တမန်တွေမရှိဘူးလို့ Hillary Clinton ကအစိုးရကိုသတိပေးထားကြောင်းသိရပါဗျ။ Trump အစိုးရနဲ့မြောက်ကိုရီးယားတို့နျူကလ ியர் လက်နက်ဖြတ်သိမ်းရေးကိစ္စကိုဆွေးနွေးတဲ့နေရာမှာဖြစ်ပေါ်လာနိုင်တဲ့တန်တမန်ရေးအနေနဲ့ပတ်သက်ပြီး Clinton ကသတိပေးခဲ့တာလည်းဖြစ်ပါတယ်။တကယ်လို့ကင်ဂျုံအန်နဲ့နျူကလ ியர் လက်နက်အရေးဆွေးနွေးခြင်းနဲ့ဆိုရင်အတွေ့အကြုံရှိတဲ့တန်တမန်တွေတက်မှာရှိဖို့လိုတယ်လို့သမ္မတဒေါ်နယ်ထရန့်ရဲ့ပြန်ပတ်ဖြစ်တဲ့ကလင်တန်က Dash သတင်းစာတိုက်တစ်ခုနဲ့အင်တာဗျူးမှာပြောကြားခဲ့ပြီးအဲဒါကိုမလ10ရက်နေ့ကထုတ်ဝေခဲ့တယ်လို့သိရပါတယ်။ဒါပြင်နိုင်ငံရေးဝန်ကြီးဟောင်းတဦးလည်းဖြစ်တဲ့ Hillary Clinton ကအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနဟာတစတစဆုတ်ယုတ်လာကြောင်းနဲ့မြောက်ကိုရီးယားအရေးမှာအတွေ့အကြုံများတဲ့တန်တမန်တွေရှားပါးသွားပြီးဖြစ်ပြီးအများစုကထွက်သွားကြပြီဖြစ်ကြောင်းလည်းဖော်ထုတ်ပြောဆိုခဲ့တယ်လို့သိရပါတယ်။ကလင်တန်ရဲ့ပြောဆိုချက်တွေဟာမြောက်ကိုရီးယားနဲ့ဆွေးနွေးတာဟာ reality ရုပ်သံအစီအစဉ်မဟုတ်ဘူးဆိုပြီးမကြသေးမီကသတိပေးခဲ့တဲ့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမှန်ဟောင်း Bill Richardson ရဲ့စကားတွေကိုပိတ်တင်ထပ်ဆီးခဲ့တာလည်းဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သတိလင်္ကာမှာအစ္စလမ်ဘာသာစန့်ကျင်စုပူအကြမ်းဖက်မှုတွေဖြစ်ပွားခဲ့မှုအပေါ်ကုလသမဂ္ဂကပြစ်တင်ရှုံချတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။သတိလင်္ကာနိုင်ငံမှာဖြစ်ပွားခဲ့တဲ့အစ္စလမ်ဘာသာစန့်ကျင်စုပူအကြမ်းဖက်မှုတွေကိုကုလသမဂ္ဂနိုင်ငံရေးဆိုင်ရာအကြီးအကဲကမလ17ရက်နေ့မှာပြစ်တင်ရှုံချလိုက်တယ်လို့သိရပါဗျ။သတင်းလင်္ကာနိုင်ငံမှာဘလီတွေနဲ့အစ္စလမ်ဘာသာဝင်တွေပိုင်ဆိုင်တဲ့စီးပွားရေးလုပ်ငန်းတွေကိုပိတ်မှတ်ထားမီးရှို့တိုက်ခိုက်ခဲ့တဲ့စူပူအစမ်းဖတ်မှုတွေဖြစ်ပွားခဲ့တာဖြစ်ပြီးအစိုးရကအရေးပေါ်အခြေအနေကြီးညာခဲ့ကညမထွက်ရအမိန့်တွေထုတ်ပြန်ပြီးတည်ငြိမ်အေးချမ်းမှုလှုံ့ဆော်ခဲ့ရတာဖြစ်ပါတယ်။ကုလသမဂ္ဂရဲ့နိုင်ငံရေးဆိုင်ရာအကြီးအကဲတဦးဖြစ်တဲ့ Jeffrey Feldman ကသတင်းလင်္ကာကို၃ရက်ကြာခီးစဉ်အဖြစ်ရောက်ရှိနေတာဖြစ်ပြီးအစမ်းဖတ်တိုက်ခိုက်မှုလှုံ့ဆော်ခဲ့သူတွေနဲ့အမုန်းစကားပြန့်နှံ့စေခဲ့သူတွေကိုတရားဝင်နဲ့အညီအပြစ်ပေးအရေးယူသွားဖို့အစိုးရတာဝန်ရှိသူတွေကိုတောင်းဆိုခဲ့ပါတယ်။ဖဲမန်ဟာအစ္စလမ်ဘာသာရေးကောင်းဆောင်တွေနဲ့တွေ့ဆုံခဲ့ပြီးတဲ့နောက်တရားဥပဒေစိုးမိုးမှုပြက်ပြားခဲ့ခြင်းနဲ့အစ္စလမ်တွေနဲ့သူတို့ပိုင်ဆိုင်တဲ့စီးပွားရေးလုပ်ငန်းတွေအဆောက်အုံတွေကိုတိုက်ခိုက်ခဲ့မှုတွေပေါ်ပြစ်တင်ရှုံချကြောင်းထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။အစ္စလမ်စန့်ချီတိုက်ခိုက်မှုတွေအတွင်း3ဦးသေဆုံးခဲ့ပြီး20ဝန်းကျင်ဒဏ်ရာရရှိခဲ့ကာရဲတပ်ဖွဲ့ဟာအစ္စလမ်ဘာသာဝင်တွေကိုကာကွယ်ပေးဖို့ပြက်ကွက်ခဲ့တယ်လို့ဝေဖန်ပြောဆိုမှုတွေလည်းရှိနေတာဖြစ်ပါတယ်။သတိလင်္ကာနိုင်ငံမှာလူဦးရေ23သန်းဝန်းကျင်ရှိပြီးဆရာကိုင်းနှုံးလောက်ကအစ္စလမ်ဘာသာဝင်တွေဖြစ်ကာလူများစုဆင်ဟာလီတွေကတော့ဗုဒ္ဓဘာသာကိုကိုးကွယ်ကြတယ်လို့သိရပါတယ်။ဖြစ်ပွားခဲ့တဲ့စုပူအကြမ်းဖက်မှုတွေကိုစုံစမ်းစစ်ဆေးဖို့အနည်းစားတရားသူကြီး၃ဦးပါဝင်တဲ့အဖွဲ့ကိုတာဝန်ပေးမယ်လို့သမရမိုက်ထရီပါလာသီရိတေနာကမလ၁၀ရက်နေ့မှာကြေညာခဲ့ပါတယ်။နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ရုရှားစပိုင်ဟောင်းအိုင်အွန်ချောတေဓာတ်လူလက်နဲ့တိုက်ခိုက်ခံခဲ့ရတဲ့နေရာအနည်းရှိရင်တွေကိုပြည်တိုင်းစစ်တပ်ကဖယ်ရှားမှုလုံဆောင်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ပြေခဲ့တဲ့သတင်းဘက်ကရုရှားစပိုင်ဟောင်းအာယုံကျော်တေဓာတ်လူလက်နဲ့တိုက်ခိုက်ခံခဲ့ရတဲ့နေရာအနီးမှာရှိတဲ့ရင်တွေကိုပြည်တိုင်းစစ်တပ်ကမလ17ရက်နေ့မှာဖယ်ရှားမှုတွေလုံဆောင်ခဲ့တယ်လို့သိရပါဗအဲ့ဒီရင်တွေဟာအာယုံကျော်တေဓာတ်လူလက်နဲ့ထိတွေ့ခဲ့ပွဲရှိလာကြောင်းအခု
Kulo, Peshashin Muri Losani Rapjabi, Salipuri Yeskanshi, Kabaginsido, Bosangi Rapjabare. A cookie sayaha, yet a quaker, kind to a Pishiame, Pitana Pipime, Darulan and Batanirazal, Sitago, Guni Tankangabi, Sitagale, Luadarigo, Guni Losampi Rapjabare. Sadariha, Gagwe was only go with Saint Happy, Jenego, Shibiamuli, Losangi Rapjabare. I on Dodi, Darulan and it, he drew Mushigare low, Susay Trishiare, Sisi Sato Sane, Melpako, Dwagere, Lu Yavam Yasagule, Susay Muri, can you wune, Uesarigo, Shopopo, Anavainigat, three petare lutiavare. Russia's by how Sagis Garibeha. Pidanang and Salipuri did that money tie napchibi, Mela Li and Ima, Donet the Mipitu, Juliaro Nogo, Conan Kuma, Lelia and Itanet, Rishigay Arapchibare. Through her, Darulan and Taka Kangi Arapchibi, Taka Muma, don't you get it, Darulan and Yemigo, Darwin Shidriga, Shapuin in Lule Tiabare. At that house, that's how she is Garibeha. Let out the same, Yenet, Spine Lele, now Bangalega, Pidan money tie get upchibare. A cool Taka Muha, Rashaye, Taka Mupchitello, Nagay Mariga, three big abbey, Pidan. So ya down when she the regale, a cool takai muma, Rajata Bowen Patanibaga, a pin tens on Domia Namelo, Josu Tabare. Now Sandra and Ine, Nagaga Axad in the Bogo, Saladin Sapibame, Tenun in ya premiali poison him, Arsene at the next part at the no, Bamba at the Nigo, Kobia, and now you get it the Nigo, Saladin Sapibame. Premiali poison, don't say it, Tenun in ya poison him, Arsene at the next part at the no ha, Bamba at the Nigo, Kobia, Jaladune, a didi, and now you get it, Luti Yavare. ပထမပွဲစဉ်ဖြစ်တဲ့အာဆင်နယ်နဲ့ဝက်ဖို့ရဲ့ပွဲစဉ်မှာအာဆင်နယ်အသင်းကတိုက်စစ်ခြေစွမ်းပြပြီးဝက်ဖို့ကိုတုံးကိုပြတ်အနိုင်ယူခဲ့တာဖြစ်ပါတယ်။ပြိုင်ပွဲဆုံး၄ပွဲဆက်9ပွဲပြမှုကိုအေစီမီလန်နဲ့ပွဲမှာရပ်တန့်ခဲ့တဲ့အာဆင်နယ်အသင်းဟာစိတ်ဓာတ်ပိုင်းအားသာချက်ပြန်လည်ရရှိခဲ့ပြီးအခုပွဲမှာလည်းဝက်ဖို့အသင်းကိုဖိအားပေးကစားနိုင်ခဲ့တာဖြစ်ပါတယ်။
우바미양아 루존 타오자고 접혀비 두디아고고 라강 외제 코너사 코너미니마 우바미양의 베보 무가니 미키다리양아 두디아고고 라강 뚜유게라 펴바레 외제 62분에마 워드포 어테 페널티 간괴 야게베메 피타챗 렛스완뱌 가괴게레 에트와 워드포 어니네 쳬바고 두고랑 뱌미야게베 고뱌 아숑네 인산게 야라레 펴바레 워드포 어테니네 디뽌에마 고뱌 쇼네게베메 아스네 어텐고 아강송 똥뱌 가자나게베 고텐괴 에초레 야시게바레 페널티 가괴게레 피타챗 어니네레 프리미어리 베고 미시 뽌네야 뱌데 마탄강 두쿠고레 빤산게바레 두디아 뽀에센 피테 봄마우네 스파르의 뽀에센 마로 스파 아테하 봄마우의 우상고고 쿤뷰게야 베메 프타마 바이마 쳬바고네 두디아 바이마 똥고 뚜이비 레고 두고네 에나야게라 피바레 봄마우 아테하 우상고고 뽀에젠 9 미니마 뚜이유나게비 뽀에젠 35 미니마 스파 아트엔트 쳬바고고 델리 알리가 변레 뚜이유게라 피바레 ဒီပွဲမှာစပါအသင်းရဲ့အဓိကတိုက်စစ်မှုဟာရီကိန်းထရရရသွားခဲ့တာကြောင့်ပွဲချိန်32မိနစ်မှာလူစားလဲခဲ့ရပြီးစပါအသင်းရုံးခဲ့ရတော့မယ်လို့ထင်ခဲ့ရပေမဲ့ဆွန်ဟောင်းမင်းက63ပြ9ရီအတွင်းယူပေးခဲ့တာလည်းဖြစ်ပါတယ်စပါအသင်းရဲ့အနိုင်ဂိုးတွေကိုတော့ပွဲချိန်68မိနစ်နဲ့89ခွန်းမိနစ်တွေမှာဆွန်ဟောင်းမင်းနဲ့နောက်ဆုံးဂိုးကိုအော်ရီယာကနားချင်းအချိန်ပေါ်မှာတွင်းယူပေးနိုင်ခဲ့တာ
ရှိလာခဲ့ပြီလည်းဖြစ်ပါတယ်အလဲမယုံတဲ့ဒီကနေ့မလာ7ရက်နေ့အတွက်မနက်ခင်းသတင်းတွေကိုဓာတ်တုံနဲ့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုနှောင်းဆင်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့မနက်ခင်းလေးဖြစ်ကြပါသေးရှင်